go to movie. Love it accidental. 哎，这首歌现在在。Love it accidental. Love it show. 哎，我卡龙嘛哩，我发现啊啥酒呀哩？啊，这怕卡我保密的样子呢，龙龙哈龙啊酒呀。阿妈在了，都罗哎，以前过年年年的呀，妈过啦，阿妈在城里做年年的摘的，苦的来摘的。ตัวสายไปไปไม่รู้ประกาศวันมาเลยครับสายตีไปไม่รู้ประกาศตีนะตีเลยคุณแม่นอนรับบ่แม่นอนรับปริตติอาชิงคงบ่อาแล้วมีรู้ที่นี่ใช่ปริตติอยู่บาลีเจ้าเสียนาดีอ่ะมันไม่เป็นไงบ่เนาะอะไรมีรู้เทมีจ้าอะไรท่าแต่ชั่วโมงตีได้หรือเลยตีเลยแต่ที่ไม่เนี่ยหรือเลยเปลี่ยนที่ยาวบ่เนาะก็ได้ไปเลยအမအတန်သိတာလေအမရဲ့သူ့ရဲ့ဒီနောက်ဆုံးအတန်လေးတွေကနောက်ဆုံးအဆုံးသက်အတန်လေးတွေအရင်သိတာအဲဆိုတော့ဒါပြိမမထားမှာအရင်သိရမမိုင်လေးလို့ခေါ်လို့ရှင်မမထားမှာအရင်သိတာဒါမှမပြောခဲ့ဘူးနော်ကမလေးပြောမပြောပါမပြောမနေ့တော့နှစ်ခေါက်လောက်တော့ဆုံးမှုရဲ့ဒါပေမဲ့ဟိုအရင်တော့မရင်နေဘူးပေါ့နော်အမကတော့သူတို့အဲ့အရင်ခေတ်ကိုငယ်ငယ်တည်းကမခေါ်တာတော့အကရီရောဘာရီရောအဲ့လိုမျိုးပေါ့နော်အဓိက R&B လဲဆိုတာလဲအရင်မိုက်တယ်ပေါ့နော်ဆိုတော့အမတချင်းနေဆိုငငယ်တဲ့ကြိုက်တယ်အခုဒီလဲကြိုက်တယ်အခုဒီလဲမိုက်တယ်အမအခုဒီဒါမရဲ့တချင်းနေစက်ကမဆွဲနေတချင်းနေဆိုရောဘာလေးအဲ့ဒီလဲရေကောင်းတဲ့မှုရေ Love it accidental အဲ့တချင်းကိုအရင်ကြိုက်တယ်အဲ့တော့ကလုံးဝလေးအဲ့လို fashion အစကျွေရလေအော်တစ်ဖက်ကအဲ့လိုဘောင်းကြီးတယောင်စီနဲ့လုံးလုံးဟာလုံးဝကျွေရဟိုတလုံးအရမသူကြည့်မိရတယ်တခဏပျောက်သွားရဲ့အပိုက်မှာဘာလဲဒီကတဲ့အကိုလားမသိပြန်စင်းရှာတာတဲ့အမကလည်းအားပေးပါတယ်ဟုတ်အဲ့တခြင်းပေါ့သူဖြင့်သူတကူတော့ခွေလည်းရှိတယ်လေအဲ့ခွေဆိုလည်းအရန်ကြိုက်တယ်မိုက်စားပဲအမဆုံမှုရှိတယ်ပေါ့တခါတော့တော့ကွေးပါလို့ကွေးရပါတယ်အဲအပြင်မှာတော့တွေ့ရပေါ့ဆိုတော့အာဟိယရန်နောင်းနဲ့မလည်းကရတယ်လေအဲ့ဒါလေးလည်းကရတဲ့အခါကျတော့အပြင်မှာအဲ့လိုကတိုက်နေတဲ့အချိန်မျိုးပဲပါဆိုခဏတစ်ဖြုတ်တွေ့ရမျိုးရှိအခုချိန်ကြီးလည်းအရန်နှုတ်ပြတယ်နှုတ်ပြတယ်ရမ်းလာတယ်အရန်လာတောင်ဖြောင်ပြီးရမ်းလာတာပြင်မှာရမ်းလာဟုတ်အဘိုင်းဖြစ်ပေါ်တော့ချစ်ပေးကြရတို့တယောက်ဆိုင်ရလဲကျေးဇူးအများကြီးတင်ပါတယ်လို့နောက်ပြီးတော့တချင်းအစ်စ်ကလေးလည်းဒီထွက်ဖို့လည်းရှိရပေါ့နော်စူးစမ်းနေတယ်အခက်အခဲတွေကြားရတယ်စူးစမ်းနေရအဲ့တော့ဘလိုပဲဖြစ်ဖြစ်ပါအာဘိချရဲ့အခုနှစ်သားသမီးရှင်နေတဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်လို့အားလုံးပေါ့နော်အဲမကောင်းတဲ့သူတွေနဲ့ဝေပြီးတော့ကောင်းတဲ့သူတွေနဲ့ပဲဆုတောင်းပေးပါစေလို့ဆုတောင်းပေးပါတယ်ဟုတ်